ကျန်ကုန်မြို့ဗဟန်းမြို့နယ်ရှိမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌတော်ဆန်းစုကြည်နေချောင်းဝင်းတကာကိုစိတ်ကျမ်းမာရေးမကောင်းသူတို့ကဂဲနဲ့ပြစ်ပတ်မှုတစ်ခုဇန်နဝါရီလ15ရက်နေ့မိုးလယ်ပိုင်းကဖြစ်ပွားခဲ့ပါတယ်။သက္ကသိုလ်ရေးတာလန်ချမ်းမန်54နှစ်တော်ဆန်းစုကြည်ရဲ့နေအိမ်ချောင်းဝင်းတကာကိုဇန်နဝါရီလ15ရက်နေ့မိုးလယ်တနာရီမိနစ်50ကသက်သက်64နှစ်အရွယ်ရှိဦးအောင်တိုးခေါ်အောင်ဆန်းကနေအိမ်ချောင်းဝင်းတကာကိုပြစ်ပောက်ခဲ့တာဖြစ်ပါတယ်။ဒီလိုပြပမှုကြောင့်ခြံတကားမှာတက်ထားတဲ့ခြံအတွင်းကနေပြင်ဘက်ကိုကြည့်ရှုတဲ့အလျား၅လက်မှအနက်၉လက်မှရှိကြည်မှန်ကွဲသွားခဲ့တယ်လို့ဗဟန်းမြို့မှာရဲစခန်းကသိရပါဗျ။ဒီလိုကဲနဲ့ပြပသူဦးအောင်တို့မှာစိတ်တမ်းမာရေးမကောင်းသူတို့ဖြစ်ပြီးမရန်ကုန်မြို့နယ်နှင်းရက်ကွက်မြရတနာလမ်းမှာနေထိုင်သူတို့ဖြစ်ပါတယ်။ဦးအောင်တို့မှာ2012ခုနှစ်ဩဂုတ်လမှ2ကြိမ်ဒီဇင်ဘာလမှ2ကြိမ်စိတ်တမ်းမာရေးဆေးရုံမှာတက်ရောက်ဆေးကုသမှုခံယူထားသူဖြစ်တယ်လို့သိရပါဗျ။ဗဟန်းမြို့မှာရဲစခန်းကတာဝန်ကျရဲတပ်ဖွဲ့ဝင်တို့ကမေးမြန်းကြည့်တဲ့အခါခြံထဲမှာသားကကားမောင်းပြီးမိမဖြစ်သူကထမင်းချက်ဖြစ်တယ်လို့ပြောဆိုကြောင်းအဲ့ဒီအတွင်းမှာလည်းစိတ်ကျမ်းမာရေးဆေးရုံတက်ထားရတဲ့ဆေးလက်မှတ်တွေပါလာကြောင်းအခုလက်ရှိမှာသားဖြစ်သူကိုလှမ်းခေါ်ထားပြီးစိတ်ကျမ်းမာရေးဆေးရုံကိုပို့ဆောင်သွားမှာဖြစ်တယ်လို့ပြောပါတယ်။အဲ့ဒီဖြစ်စဉ်ပေါ်ဒေါက်ဆာစုကြည်နေကိုတွားရောက်မေးမြန်းခဲ့ရမှာတော့လုံခြုံရေးတာဝန်ယူထားသူတို့ကခဲနဲ့အပေါက်ခံရတာမှန်ကန်ပြီးစိတ်မနှံ့သူတယောက်ဖြစ်ကအဲ့ဒီကိစ္စနဲ့ပတ်သက်လို့မပြောနိုင်ပေပြောနိုင်သူကအပြင်ကိုသွားနေတယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒေါက်ဆာစုကြည်ရဲ့ရန်ကုန်မြို့နယ်လုံခြုံရေးအဖွဲ့ခေါင်းဆောင်ကအမှုမဖွင့်လို့ဘူးလို့ရဲစခန်းမှာလာရောက်ပြောဆိုတဲ့ပြင်ပြစ်မှုဆိုင်ရာဥပဒေပုံမှာ84ရာစိတ်ပေါ်တုတ်တူရဲ့ပြုလုပ်မှုမှာပြစ်မှုမမြောက်ဘူးလို့ဗဟန်းမြို့နယ်ရဲစခန်းကတာဝန်ကျရဲရာရှိသူကပြောပါတယ်။